မောက်ရာရီဆရာတော်ရှင်ညာနရေးသားတဲ့ဖရာစာအုပ်အပိုင်းခွန်လူတွေဂရုဓမ္မလူချင်းဒီလူဖြစ်ရတာဟာဘာသာတရားတွေကသူတို့သဘောတရားကိုအသာပေးပြီးသူတို့သဘောတရားနဲ့တိဆောက်ရမယ်လူတွေရဲ့ဂရုဓမ္မကိုချောင်ထိုးထားကြလို့ပဲဖြစ်တယ်။သူတို့စီကလူတွေလူချင်းတာဟာသူတို့သဘောတရားတွေမဟုတ်ဘူးဂရုဓမ္မတွေဖြစ်တယ်ဒီလိုဖြစ်ပါလေရဲ့ဘာသာတရားတွေကလူတွေကိုသူတို့သဘောတရားကြီးရိုက်သွင်းပေးနေကြတယ်။မဝဲခြင်းသူမလျှော့နိုင်ဘူးပြောတဲ့ဈေးတယ်လူဖြစ်နေတာပေါ့။ဒီအကြောင်းနည်းနည်းရှင်းသွားပြီ။တွေးနိုင်မှုဆန့်လိုက်တာဒီလောက်ဆိုရင်ဂရုဓမ္မကိုဘာသာတရားကမလွှမ်းမှုသင့်ပုံပေါ်လွင်နေ။ကျန်တဲ့ဘာသာတရားကြီးနှစ်ခုဟာဒီအချက်မှာတော့ဂရုဓမ္မအပေါ်သူတို့ဓမ္မကချဲ့လဲမထားတာတွေ့နိုင်တယ်။ဟိန္ဒူတစ်ခုပဲချဲ့လဲတာပဲ။ကျမ်းပါတာကြီးတွေကြည်ပြီးလဲဟိန္ဒူလွန်နာလွန်နာကိုပြောရမယ်။ဖရာတရားဟာဟိန္ဒူနဲ့ခြားတာကြောင့်ဟိန္ဒူရဲ့ဂရုဓမ္မအခွင့်နဲ့ क्वे ပြရမှာပါ။ကျန်တဲ့ဘာသာကြီးနှစ်ခုနဲ့ပဲဒီအချက်မှာတသားတည်းတူရမှာဖြစ်ပါတယ်ဖြစ်ပါတယ်။ဒါရီကြောင့်ဖရာရဲ့မတက်ရမယ့်အချက်ရဲ့မတက်ရမယ့်အချက်ရဲ့အနက်ဟာလူအသက်ပဲဖြစ်ပါတယ်။အခြားအကောင်ပလောင်တွေရဲ့အသက်မဟုတ်ပါဘူး။ဇီဝကနဲ့ဖရာဒါကိုဒီတထင်ရှားအောင်ဖះလှုပ်ရှားတဲ့ကလေးတွေနင်းနင်းဖွေကြည့်မယ်။တခါကဖះလက်ထက်မှာစီးစရာကြီးအဖြစ်ကြိုကြားတဲ့မကရပြည့်ရှင်မင်းကြီးရဲ့အမတ်ကြီးဇီဝကဆိုတာရှိတယ်။သူဟာဖះရဲ့အကြောင်းတကားတူဖြစ်တယ်။ဒီနေ့မှာဖះကိုအသားစားမှုနဲ့ဆက်ပြီးရှောက်နေတယ်။ဖះကအသားစားမှုနဲ့ဆက်ပြီးသူအသည့်ပေးပြည့်မြတ်ပြီးသားရှိတယ်။လူသားစင်သားမင်းသားအစရှိတဲ့သားကြီး၁၀ပါးနဲ့မြင်သားကြားသားရည်ရွယ်သားတွေမစားကြဘူးဖြစ်တယ်။တက်တာကိုမြင်ရကြားရတာနဲ့မြင်ရကြားရတဲ့အသားနဲ့ကို့အတွက်ရည်ရွယ်တက်မှတ်ရည်ရွယ်တက်မှန်းတည်တဲ့အသားကြီး၁၀ပါးဒါကလွဲရင်အသားတွေကိုတန်ကဟာစားဝင်ရှိတယ်။ဒါဝစီဝကကဖះအသားစားတာလူတွေကပြောနေကြတယ်လို့ဖះကိုပြန်လျှောက်တယ်အကြောင်းမသိလို့လူတွေပြောကြတာပါဆိုတာမျိုးပဲဖះပြန်ပြောလေအသားစားမှုနဲ့ဆက်ပြီးလူအပ်တာကိုပြည့်ညက်ပြီးပြီဒါကိုလူတွေမသိကြဘူးဒီလိုပြန်ပြောတယ်ကြံတဲ့အသားကိုမစားသင့်ဘူးလို့မပြည့်ညက်သင့်ဘူးအထိတ်ပဲမျိုးလဲဇီဝကကိုရှင်းပြတယ်ဇီဝကကလည်းနားလေပြီးပြန်သွားရတာပဲဒီဝတ္တရဲ့အသားစားရှောင်တောင်းဆိုမှုနဲ့ဖះဟာအသားစားမှုနဲ့ဆက်တဲ့သူ့ရဲ့သဘောထားကိုဒီမှာထင်ရှားစေတာပဲအဲ့ဒါကဒီဝဒက်ကဖះကိုပုံကန်ချားနာဖို့လက်ဆော့ဖို့တဲ့အခါကဖြစ်တယ်ဒီဝဒက်ဟာဖះကတန်ကအတွက်ပြည့်ညက်ချက်တွေထုတ်ပေးဖို့တောင်းဆိုမှုလုပ်တယ်တကားလူတဲ့အကြောင်းတွေသင်ငန်းတွေမသုံးမဲတစ်ပင်နဲ့စွန့်ပစ်အဝတ်တွေသုံးကြဖို့လည်းပါတယ်အသားမစားကြဖို့လည်းပါတယ်အစရှိတဲ့အချက်တွေကိုတန်ကအတွက်ပြည့်ညက်ပေးဖို့တောင်းဆိုလိုက်တယ်မလိုက်ရောလို့ပြရတဲ့တန်ဖိုးဖះကတောင်းဆိုချက်တွေကိုတစ်ချက်မှမလိုက်ရောအသားမစားအောင်ပြည့်ညက်ပေးဖို့လည်းမလိုက်ရောဘူးဒီဝရက်ကဒီလောက်ကောင်းတာတွေကိုဖះလုံနိုင်အားမရှိဘူးသူလုံပြမယ်သူ့မှာလုံနိုင်အားရှိတယ်ဒီလိုဟန်ရေးပြပြီးသူကဖះနဲ့တီးခြားစင်ပြိုင်ထောင်ပြီးတန်ကားကိုဖွဲလိုက်တယ်ဖះဟာသူ့လုပ်ငန်းမှာအထီးကိုက်ခဲ့ဆုံးအရာဟာတန်ကားခွဲခံရတာဖြစ်တယ်ဒီလုပ်ငန်းလုပ်ဖို့အစပြုတဲ့ပြဿနာဟာအရေးမပါရင်မလိုက်ရောစရာမရှိဘူးသူ့တောင်းဆိုချက်တွေကလိုက်ရောရင်တန်ခါဒုက္ခရောက်မှာဖြစ်တယ်တန်ခါအတွက်ပြည့်ညက်ချက်ဟာတန်ခါချမ်းသာဖို့ပဲဒါကိုပြတ်အောင်တောင်းဆိုချက်ဟာကြီးလေးတဲ့အရေးပါတယ်ဒီလိုအရေးပါတာတောင်ဖះမလိုက်ရောဘူးသူ့တောင်းဆိုချက်တွေကတန်ခါကိုမထိခိုက်ဘူးဆိုရင်အရေးမပါဘူးဒီလိုဆိုရင်ပြဿနာမလို့အောင်အရေးမပါတဲ့တောင်းဆိုချက်ကိုလက်ခံထိုက်မှာပေါ့ဖះဟာတန်ခါခွဲပြဿနာကြီးကိုရင်ဆိုင်ခံပြီးမလို့ပြတဲ့ပြည့်ညက်ချက်ကိုမလို့ဖဲတင်းနေခဲ့တယ်ဒီလိုမလို့ဖဲနေတာရယူဖို့တန်ဖိုးကတန်ခါခွဲတာပဲဒီနေ့ဗုဒ္ဓဘာသာတွေလိုဖះမတွေ့တန်ဖိုးကြီးကြီးပေးပြီးရယူခဲ့တဲ့အချက်တွေထဲမှာအသားစားရှောင်ကျဉ်မှုမပြည့်ညက်တာပါတယ်ဖះဟာအသားစားမှုနဲ့ဆက်ပြီးအမှတ်တမဲ့ရက်တည်ရတာမဟုတ်ဘူးဒါဝဒီချက်တွေကတက်တည်ခံတယ်ဒီလိုဖြစ်ပေမဲ့ဗုဒ္ဓဘာသာတွေဟာဖះကအသက်အလုံးမတက်ရဘူးလို့ပြည့်ညက်တယ်ယူကြတယ်ဒ
地罗路里哈追战。没得刚赢了杀不了没刚老婆。杀了哈得大屋阿飞的杀毒西路得毒西的杀毒没信任得毒没信任。得毒哈杀毒将得大得毒嘛别信任杀毒嘞别信任。杀毒哈得毒压的阿姐也。得我压毒片没得哈得把我呗。第一遍雷北对象是第二遍没骗啊阿当杀嘛小样没。一路追的路里打杀了想家的。路里啊碰击里也人用奥卡路里的。碰击里啊打杀的来奥卡路里啊打小的都路啊把里的人用就得打了。这就碰击里打杀想家路手臂飘压昂的。碰击手的单卡问题的。单卡啊时间是的。第四个我陪压他的啦。单卡啊没变压的。陪压他的时间我被毒马没露压我。没他的时间我来被毒马时间我没露压我。你不记得哈陪压没他的等个时间我都他在了啦。他说因陪压没他的等个时间我他在那地我人呢都抓在里面。地我他哈没对面的哈呗。没对面比没陪压的他答应我没对压我。今年也地我露米压马呗。一路路的马院长第二节也屁股下移一得阿路没得压路。陪阿后长印度的女生米达路这也看屁对呀没。老铁不得把他问你一旦杀伤进家了哈印度也一得压高路不得把他问故意的老马屁股拉这边。陪阿哈一旦杀伤我没变也开路。弟弟今天没变也开了屁股。培养没变也呗，也很累来拿家的哈，培养我容易艰难呗。培养个都没变也呗，不都嘛没变也呀，无路表他的天下事的。朋友呀，路以后，咱们上午人有人输赢，培养我容易的给要的。没得呀的，得哈路得呗。他讲，今个你不打八大瑞，打啥小五啊？培养你拉拉面没啥用。陪阿嘎当杀了我困住给的大姑超人上亚美的哈的阿龙后不露过来呢。杀了哈的大姆后比没的大姑对外阿比达呗没得点无所谓没杀点无路变念等亚的。没变念大姑超人没得亚美的哈阿龙后路呗。第一次对呀陪阿也的母个上进亚美的哈路的呗是个天杀的。为那亚表的得得下，地将我一差差的成了来济南里的，一拉个培养里的一桌，一喊里一桌，为你点点吃呗。为你哈，他妈妈后边没，他妈那色色大里来洗的，那色色大里来洗的。为你哈，他妈带有多肉也快，一块时间呗，一块时间哈，有人上亚边没，他妈都包容好不包。他为没他妈的我无要保持啦牛的没好要无保。他讲为你哈他妈的色色大人来洗的。他估计没为你的他妈的色色大人骗没。为你时间得得没好不。一来个一旦没得呀得卡为你呀的。为你妈没得呀一旦很牛。为你妈一旦得想得卡不能哭天下洗的。这边呢，不花的也得牛么八呗，么得呀得卡包呢，八嘞么得呀得卡包呀，皮夹的。这里路得卡包哈，那苦死的。把那几个阿伯嘛的苦，把这阿伯嘛的苦皮的。那苦路哈，得么得呀路，当面吃鸡皮的。阿伯等不那苦嘛，那一面路贵呀八嘞。把那几个阿伯等于包你包嘛，你管别的。把这阿伯电影问看也有没事的，阿爹阿爹只对查那的，阿爹在路亚的阿爹那边话，只也查那查你的。对卡布那苦皮大个，没得亚的阿爹那边乖边路皮的，因为你妈陪亚哈没得亚的阿爹过那边乖他的，路阿爹阿爹呢在里山路也阿爹路的，路阿爹没得亚路，把那几个嘛电影的。如果来的高不老女也得没得压路把这阿伯妈变念的
ye bo ye moane, tepe ni di tari u tigai piersi on loyen le pazi abatin. Tabi le nemu. Lunin de lace and ha, that she didn't do pite. That de a bitchin le do yamalu pite. That de a diha, a tap pitchin nida, tama ye. Lunin de lace and tabu a do a bit do piame. Dilu tama lu, pinu badama, a bit do lu, jule. Piara lo dilu miyu. Dilu, piaye a bit tama muha, a tane tama dam hoku. Nichan woman, nichan woman, tama, tama da da pite. A bit the mule demo. That's all. Luda ye a bit the mule, hoda would die a bit the mule, dilu pea vignette. Luda dauda parazigalu ye ya a bit the madde. Lum hode a tata dau. May ye maya a bit pazi abba luta madde. Pazi abba a piha. Tea queen and dinner, ye did doing and dinner, dilu lubiha, lu alunga a pillu a me kayara mahoku. Ludachuga a pillu a me kayara me pite. Tazan di a bit mule, may ye yare a pillu yoyam. Lum ho do ye a tata de a pille, di a bit doing it. Tan ye pite. Tazan, may ye maya a pillu di a pickle pyogeda. Piala Madayame at the good, Nemu Quetaha, Debe Shivare, and to do so ye the mule pinyam mava. The Marega Madagone at the heart, the alum sui, Parazica ma pare, Madayare at the alum, Juzi mava. Lumho do ye at the moon, Pazi abelu pinyataha, Lumho do ye at the ha, Gruda mama, Madaya and let him a power lubabe. Lumahodu at that muha, a bo hariga. We need mamma, the yame at the Namu Quedin with Jimmy, the Kuda, the yane, but the desura, dita ba e. Dada, the mamma, payae, but the gowne at the ojeha, look at the pibare. Dada, payahore, dilama, pare, mataya, usure at the ha, look at the bed pibare. A child gumblang re at the dree, jomwe mabu. Lumahodu re at the piamua. Maya Moe met Huga Tibai. Mabio Balao de Hugo. Domoho a moon mamiao de Mutibari. Adama de Tikaha, Lula Lami. Piaha, Grudama di Lama, Bari, a tata shall move digbego, alone chachaja hobio du Tibai. Dazan di hobio jeha, Lula Lami Bari. Lumalina of the Jew Mau. Who does he? Tasa de Lisan, Daria, Lunet McKenna, Vive, Taribu Lushayame, so you look at Naha, Jim Yang Lee. Tazan, Daria, Lula Lamma, Vida, Vive. Payahore, Matayari, Ataha, Lula Lammy, Vima, Mena Niram, Hope. Eda go touching our guy against him, Bawau, name you in Yadi Chazi Lame. Two winching at Luloka, did a Ninjamu, Ninjamu, Yadi Chana, Pipwazi Lame. Tazan, D. Muha, the loud man, Nevad. The attack of Yazaha, Piaura. The Dila de Cabo, Pia, Gaudet and Naha, Citizen Game Mare, let do it Javai, a Jew Miavai. Lina will make a bow. Tahu Gigi Ape, Pia, Yura will be Bibian Yanguin Shivai. The Tema, Dita Bibian Yanguin Shida, attack the two Shiva leader. Take Jedwa Machibari. Comes in love with Yoya. Go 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 Gawe, look at that day, Dwazi. Now the cook also like type where we look at that day was in Tari Uran, look at that Tamu saying and Matuin Beshi Lane. Tayaya, that's a seeing who net seeing net time Tamu Tari Opo. At that Tamu, Bob Yojanet, Payaya, Yubo Ravu, call Chijaha, take ye she Ravi, Dojaro Zu. Makuya, Grudama. Janet, Grudama Diladea. My baby, you look, Shangjin Yamet, Dika Bonet, Salu, Payabalu, Debe, you look, Quinti, Payayo Rau, Jijame. Payay, so maybe are Payayo Rau, Tishazid. Makuyan is said, be Payabalu, made Adele. Kumu yet Debe, woo, a drum willu, you raga, baby, name you munit, Paisin, my baby, Paisin, Osago, ya, you ra, look, diabame. Dimugo, along diluvet, dini jabari. A cool meal that Dumbo sheep is the home home by Shanga loom home hope, Tari with Yosea Shivai. Kura shall nine grudamala. Payala Kura rang with Shanjayame look,
如的曼地拉古姆上街内地卡布也压路没有吧无。苦拉来无没漏压路没打无路出路拉吧。这处苦拉人无培养没打无无打地无高马的。格鲁德玛也那对啊第一家地马进入亚马吧。进入米亚拉无雷马地也进入克州马吧。克德苏拉一见比苏一见比苏没批打呢地路没批啊啊地德玛也那培养不如好人路记亚没。地格鲁德玛阿坤呢培养不呢。培养这个地德玛也那培养老啊没过问路那突破别的细节嘛细呢。大卫们活着一夜夜对我塞塞来人他妈拜对也那哈阿龙先多了呗。这里一年要呢培养我变明亚的。今年马若培养有对不明不地的马人也阿坤。培养活着对培养活着对你计价马去的。奶奶哭了地拉没变。地格鲁的马地拉的呀没哭呀地卡不也那嘛奶奶爸爸哭有没没把我们他地不露的。他个里老党来拿不起来地地拉哈路里没来拿来起来没。路没来拿来的哈我培养了这样路没路不。他地打不属于为你马培养好这股技啊没。后母我把拉西嘎布贴变念的。哎你妈得老的潘西老的年年看牙老的也是哈哎你别个得慢的他得不起来也是撇的。哎你得慢嘛属于为的别拉西包围没。嘎啦丹布呢所以水的白大舅舅丹布撇的。哎你老哭嘛把拉西嘎家。丹布我的老师啊没路第一家别让后顾啊别别老的撇啊没路的别呀没。啊别别老的嘛后的半仙嘛别的别是有路的路的嘛啊娘家是哪里。他说啊鲁德玛的啦嘛哭呀得看嘛别不。他说你的哭路的啦嘛别不路输路啦他来地不路的。地拉没别别别得听哪念哪。地拉没别别地拉别得路但得要够够啥没撇破路的。他撇也就那哪呢没出色听哪呢。我妈瑞尼呢他没有呢就那不厉害听啥的。培养哈没给你妈把的地鲁的妈也地拉那股地带出路的。他我地妈没困没没。他查你啊或者呢困有人地带压了地压没。这马古维尼亚呢，没碰到雅鲁，没听不鲁的。但现在呀啊，那个第三页，第拉看他妈，格鲁德玛迪卡巴文呢，第六巴文呢，第拉乌朱鲁耶，他妈的呢，别伢没伢呢，没没伢呢，你说伢嘛不？没没伢呢，呢，第二别管乎维尼亚嘛，大伢嘛的，维尼亚嘛，第嘛苦苦母没打乎。地罗地马库木啊，麦古么达乌，加上伊的雷吉啊，维尼亚乌比尼达哈，等个高木皮的。啊，地马库拉哈，高内等个皮个麦别路的。啊，地马库拉哈，麦古达伊麦达肯亚拉哈，等个么高拿的。啊，地马库拉哈，麦古么达路的，等个么高拿么皮达的。他叫维尼亚嘛，地马库木乌培养么达拉的。但有边际人为你哈等个干部，啊，对马库姆啊为你们别提路思路的，他妈我为你啊那单传，没提拉我乞丐谁来呢？他妈我为你啊个亏没丢那样我，为你啊哈他妈他不要嘛的死，他妈奥鲁鲁，他妈奥鲁鲁说鲁没要我，他的爸娃呗，为你啊哈等个 CP 的。但个哈，他妈我固然进东部呢，他妈我上不撇的。他讲维尼亚西亚西个，他妈西的要路没家务。他有逃避爹妈苦母啊，没地拉撇的，格鲁他妈地拉没撇不。他哈培养回来格鲁他妈地拉没苦呀，得开也那呗。他也那个培养回来见妈地的，十分呀啊。别是半仙啊，路不过么好人，哎，别是有了一段么苦呀地啦么别不，但后来维尼亚我这边地官呀的，维尼亚巴拉西干嘛？苦又看呀的，别是仙哈路么好人，巴拉西干阿爸么等路路好些些的，地好些哈，格鲁德玛地啦也那困难撇的，啊困难啊困看瑟瑟帮我，地马苦木表现啊在地边呀没，路边么好的苦啦。地拉没变，没地拉变的，
ကရုဓမတီလမခိုးရသိခါဖို့အရာမှာလူပိုင်မဟုတ်တဲ့ပစ္စည်းအများပြားခိုးယူခြင်းမပါဝင်ဘူးလူပိုင်မဟုတ်တဲ့ပစ္စည်းအများပြားကိုခိုးယူပေမဲ့ခိုးရင်တီလမပြတ်ဘူးလို့ဆိုလိုပါတယ်ဒါကိုတော်တော်ကြီးသိဖို့ကောင်းတယ်လူမဟုတ်သူပိုင်တဲ့ပစ္စည်းခိုးမိပြီးစိတ်ပြတ်နေကြသူတွေအများကြီးရှိတယ်ဒါစိုးရုပ်ဖို့ပဲကိုချစ်သူမဖောက်ပြန်မဲဖောက်ပြန်နေတင်တာဟာအချစ်ပြက်ဆုံးရှုံးရတာမျိုးလိုဆုံးရှုံးရမှာဖြစ်တယ်။ဒါကြောင့်ဒါကိုသိအောင်လေ့လာရမယ်။ခိုးယူခံရတဲ့ပစ္စည်းပိုင်ရှင်ဟာလူဖြစ်သလားမဖြစ်ဘူးလားခွဲခြားရမယ်။ဘယ်လိုခွဲခြားမလဲ။ပစ္စည်းကိုပိုင်သူဟာလူပဲရှိတယ်မဟုတ်လား။ပစ္စည်းဆိုတော့သူ့အကြောင်းအလျောက်ဖြစ်နေတဲ့အရာတွေပဲ။ဒါကိုဘယ်သူပိုင်တယ်လို့သတ်မှတ်သူဟာလူပဲရှိတယ်အချမ်းသက်ရှိတိရိစ္ဆာန်ပိုးမွားတွေကမတက်မတ်တတ်ကြဘူးဒီလိုပဲပြောရမယ်ခွေနွားဝက်ကြက်ငှက်တွေဟာလူနဲ့နီးတဲ့သူတွေပဲသူတို့လည်းတက်မတ်မယ်မဟုတ်ဘူးခွေနွားကိုခြိတဲ့ကျိုးကိုသူတို့ပစ္စည်းလို့တက်မတ်မလားတက်မတ်အောင်တော့တောင်မှတန်ဘိုးကိုဘာနဲ့တက်မတ်မလဲတန်ဘိုးကအတက်မတ်မခံရပဲသူ့ဘာသာသူရှိတာမဟုတ်ဘူးလူပိုင်မဟုတ်တဲ့ပစ္စည်းဟာပါလေဒါရီကြောင့်အခုခံရတဲ့ပစ္စည်းပိုင်ရှင်ဟာလူကလွဲပြီးမရှိဘူးလို့ပြောရမယ်။ဒီလိုဖြစ်လျက်နဲ့လူပိုင်ရှင်လူမဟုတ်တဲ့ပိုင်ရှင်နှစ်ပိုင်းခွဲတာဟာအထူးစဉ်းစားရမယ့်အရာဖြစ်တယ်။လူမဟုတ်တဲ့ပိုင်ရှင်ဟာဘယ်သူလဲ။နတ်အရာတိမှနတ်ပိုင်ပစ္စည်းတိ။နတ်ပိုင်တဲ့ပစ္စည်းဟာလူမဟုတ်သူပိုင်တဲ့ပစ္စည်းဒီလိုဖျားဟောတယ်။နတ်ဟာဘယ်သူလဲ။ဒါကိုဆက်လေ့လာရမယ်။ဒီစာပြီးခဲ့တဲ့အပိုင်းမှာနတ်ကိုဖျားကအရာကောက်ပြထားတာသိခဲ့ရပြီ။ဒီတော့နတ်ဆိုတာလေလူဖြစ်လျက်လူလိုမပြောဘဲနတ်လို့ဘာကြောင့်ပြောရတာလဲသူ့ကိုယ်ကြီးဟာလူထက်ထူးကဲတောက်ပပြီးမြင့်မြတ်လို့ပေါ့နတ်ဟာဘယ်လိုသူလဲဖះဟာနတ်ပဲမိတုတ်တိနတ်လို့တမျိုးလောကနတ်လို့တဖုံမျိုးစုံခေါ်ရတဲ့အထီးပဲရှေးကဝရုဏစသူတွေလည်းနတ်တွေပေါ့နိုင်ငံသားကထင်ရှားကြော်ကြားသူတွေအားလုံးလည်းနတ်တွေပဲမြန်မာဒီဘက်ခေတ်မှာဗုဒ္ဓအောင်ဆန်းစသူတို့နဲ့ရှေးခေတ်ကဥတင်တဲ့ဥမင်းကျော်ကိုဖင်းညီနောင်အစရှိတာတွေလည်းနတ်တွေပေါ့ဒါကတိတာတာတွေကိုပြောတာတိထက်နတ်နေတဲ့နတ်တွေအများပြားရှိတယ်နိုင်ငံတော်ဆိုတာနတ်ကြီးတစ်ပါးပဲမြို့ရာဆိုတာတွေလည်းနတ်တွေပဲသမဝယမအဖွဲ့ရဲအဖွဲ့မိသက်အဖွဲ့စစ်တပ်အဖွဲ့တည်ယူပို့ဆောင်ရေးအဖွဲ့ကုတန်းရောင်းဝယ်ရေးအဖွဲ့ဒါတွေလည်းနတ်တွေပဲဒါတွေနတ်ဖြစ်ကြောင်းရှင်းရင်သိရှိသွားမယ်အချင်းချုပ်လိုက်ရင်တော့လူတူချင်းပုဂ္ဂလိကပိုင်မဟုတ်တဲ့ပစ္စည်းတွေဟာနတ်ပိုင်ပစ္စည်းတွေပဲလူနဲ့နတ်ကိုဒီလိုခွဲရမှာဖြစ်တယ်လူအစုအမတ်တွေဟာလူဆိုတဲ့ဂုံရီကကြော်သွားပြီးအဲ့ဒီသူတွေပိုင်တဲ့ပစ္စည်းဟာလူပိုင်ပစ္စည်းအဖြစ်ကိုကြော်ပြီးနတ်ပိုင်ပစ္စည်းဖြစ်သွားတယ်အဲ့ဒီပစ္စည်းကိုခိုးယူခြင်းဟာဒီတိလသိက္ခာမှာအခိုးမမြောက်ဘူးတိလမပြတ်ဘူးပေါ့ဒီစကားကိုအတော်ကြီးမကြည်နတ်ကြမလားပဲနိုင်ငံတော်ပစ္စည်းဟာနတ်ပိုင်ပစ္စည်းပဲအခိုးမမြောက်ဘူးဆိုပြီးနိုင်ငံတော်က61နဲ့သို့မဟုတ်အပကနဲ့အပြစ်ပေးအပြစ်တွေအများကြီးပေးတာဘယ်လိုလုပ်မလဲမေးတင်ကြမယ်ဓမ္မပြစ်နဲ့နတ်ပြစ်ခွဲနိုင်ငံတော်ကပေးတဲ့အပြစ်ဟာဓမ္မပြစ်လို့ရတဲ့အပြစ်မဟုတ်ဘူးဓမ္မပြစ်ကဒီလိုလည်းမဟုတ်ဘူးနိုင်ငံပြစ်မှုနဲ့ဓမ္မပြစ်မှုခွဲကြည့်ရမယ်နိုင်ငံပြစ်မှုကျူးလွန်လို့လူတွေကကြောမခိုင်းဘူးဓမ္မပြစ်မှုကျူးလွန်ရင်လူတွေရဲ့ရွှန်ရှာဆက်ဆုပ်ခံရမယ်ဒါပေါ်လွင်တာလေးပဲဒီနိုင်ငံအပြစ်ကျူးလွန်လို့နိုင်ငံကအပြစ်ပေးတာဟာဓမ္မပေါင်းနဲ့မပတ်သက်ဘူးသူထီလို့သူကပြန်ကြိုက်တာမျှပဲငွေထီလို့ငွေကြိုက်ခံရတာတည်တဲ့အထီခံရတတ်တယ်ငွေကိုထီတာဟာအပြစ်လားဒါပေမဲ့သူကအထီမခံကျင်တော့ပြန်ကြိုက်တာပေါ့တည်တဲ့အထီဖြစ်ရင်ခံရတာတိတ်များတာပေါ့ခံရတာများတာနဲ့အပြစ်ကြီးတယ်အပြစ်ကြီးတယ်မပြောရဘူးနိုင်ငံတော်ကပေးတဲ့အပြစ်ဟာလည်းဒီလိုပဲအပြစ်ကြီးခြင်းကြီးမယ်ဒါကအပြစ်ကြီးတာနဲ့ဓမ္မပြစ်လို့မပြောရဘူးနိုင်ငံကလည်းသူ့ထီတာမခံခြင်းလို့ပြန်ကြိုက်တာပေါ့ပန်းကြံတဲ့ကပန်းခုမီလို့အပြစ်ရတာအဲစင်းမတိုင်လို့အပြစ်ရတာစတာတွေကြည့်ရင်နိုင်ငံပြစ်ဟာဓမ္မပြစ်နဲ့ခြားတာထင်ရှားတယ်။နတ်ပစ္စည်းခိုးတီလာမပြက်နိုင်ငံပစ္စည်းခိုးတာဟာကရုဓမတီလာမခိုးရသိခါဖို့မပြက်ဘူးပစ္စည်းပိုင်သူဟာပုဂ္ဂလိကမဟုတ်ပဲနိုင်ငံတော်ဖြစ်နေလို့ပဲတမဝါယမပိုင်မြို့ပိုင်ရွာပိုင်အဖွဲ့အစည်းပိုင်ဌာနဆိုင်ရာပိုင်ပစ္စည်းတွေခိုးတာလေဂရုဓမတိလမခိုးရတိတ်ခါပုတ်အရာအခိုးမမြောက်ဘူးဒါပေမဲ့မြို့ဥပဒေအဖွဲ့အစည်းဥပဒေဌာနဆိုင်ရာဥပဒေဒါတွေအရာတော့အခိုးမြောက်ခြင်းမြောက်မယ်ဒါတွေကအပြစ်လို့သတ်မှတ်ချက်ဟာဒါတွေနဲ့သာဆိုင်တယ်
ဒါရီယာသူတို့ကိုယ်သူတို့ကွယ်မှုတတ်မှတ်ထားကြတာပဲဒီလိုတတ်မှတ်တိုင်းဓမ္မမှာလည်းအပြစ်ရှိတယ်လို့ယူလို့မဖြစ်ဘူးမြို့စည်းကမ်းရွာစည်းကမ်းအခွဲအစည်းနဲ့ဌာနဆိုင်ရာစည်းကမ်းတွေဟာကာလဒေသအလျောက်သူတို့တတ်မှတ်ထားကြတာပဲဒါဖြစ်တယ်သူတို့တတ်မှတ်တိုင်းဓမ္မအစည်းမဟုတ်ဘူးနေရာဒီလမ်းပေါ်စိလိမတောက်ရအလုပ်ချိန်မှာအလုပ်ဌာနမှာရှိနေရမယ်ဒါရီပြက်ကွက်ပြီးမယ်တရားမပ
ာရီကြောင့်ဖခင်ရဲ့မကူရတီလာအနက်ဟာလူဆောင်မှုမခက်ခဲဘူး။ဒါပေမဲ့မနဲ့နေတာမဟုတ်ဘူး။လူပေါ်မှာမကူပဲစောင့်စည်းခြင်းနဲ့စောင့်စည်းခြင်းရဲ့နဲ့နေတဲ့အတိုင်းတာဟာပြောမရအောင်ရှိတယ်။ဒါမရှိတာနဲ့ဘုရားသူငြိမ်းချမ်းမရဖြစ်တာကြည်ရင်သိနိုင်တယ်။ဖခင်ဟာမကူရတိတ်ခါရဲ့အနက်ကိုဒီလောက်ယူသားပြီးပြန်အောင်အနက်ပေါ်ရဲ့ဒါကိုကြည့်ပြီးသူ့ရုပ်ရှင်ပြည်ပြင်ကြည်လင်မှုကိုကျွန်ုပ်တို့မြင်ကြရမယ်ပေါ့မကူရတီလာမှာဖျားပုံတွေ့ရှိရချက်ပါပဲ